မျိုးသားညီညွတ်ရေးအစိုးရ NUG ကလေတပ်ဖွဲ့စည်းလိုက်ပြီးဆိုပြီး2021ခုနှစ်စက်တင်ဘာလတုန်းကသတင်းထွက်ပေါ်လာချိန်မှာဒီသတင်းစကားဟာရေစရာလောင်မြောင်စရာတစ်ခုဖြစ်ခဲ့ပါတယ်။ NUG ကဖွဲ့စည်းလိုက်တဲ့လေတပ်က drone တွေကိုအသုံးပြုပြီးစစ်ဆင်ရေးပြုလုပ်တဲ့တပ်ဖွဲ့တစ်ခုဖြစ်ပြီးတော့တနင်္ဂနွေလုံးက drone ရှိတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ချိတ်ဆက်ဆောင်ရွက်နေတယ်လို့ကရင်ပြည်နယ်နဲ့စကိုင်းတိုင်းကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ပူးပေါင်းပြီး drone အကြီးစားတွေနဲ့စစ်ဆင်ရေးတွေပေါ်ဆောင်နေပါတယ်။လူရအများကြီးမလို့တလို့တိုက်ခိုက်ရမှာလဲအနေကင်းနေဆိုတဲ့အာသာချက်တွေကြောင့် drone စစ်စင်ရေးကတနေ့အတွင်းမှာအားကောင်းလာခဲ့ပါတယ်ဒါပေမဲ့ကောင်းကင်ဘော်ကနေဘုံပစ်ချရတဲ့အလုပ်ကိုရိုက်ကူးရဲ့ drone အသေးလေးတွေနဲ့စစ်စင်ရေးလုပ်နေရတဲ့အဖွဲ့တွေအတွက်တော့ပြစ်မှတ်ကိုတိတိကျထိဖို့ဆိုတာစိန်ခေါ်မှုဖြစ်နေသေးပါပဲအဲ့ဒီလိုစစ်စင်ရေးတွေဟာဘုံကွဲပြီဆိုတာနဲ့အောင်မြင်တယ်လို့ပြောလို့ရနိုင်ပြီးအခုချိန်ထိရန်သူကို6လန့်ထားနိုင်စေဖြစ်တယ်လို့ CDM ဘူကြီးတူကအခုလိုရှင်းပြပါတယ်။ကြောက်ဘုံကြီးရဲ့အလေးချိန်ပေါ့ရင်ပေါ့ဆိုပြစ်မှတ်ကအရန်ပေါ့ပါတယ်ခေါ့လား။ဆိုတော့ကျွန်တော်က Elsa ကိုရေးတဲ့ပုံပြီးတိကျအောင်ကျွန်တော်လုပ်နေရရှိတယ်။အဲဒါတော့ကျွန်တော်ပေးမသိဘူးဆိုတာပေါ့နော်။ဒီခွဲအတွက်အားချက်ဖြစ်သွားမှဆိုလို့ပေါ့နော်။အဲအဲ့တော့အဲဘုံကြီးတလုံးကြပြီးကွဲပြီဆိုတာနဲ့ပေါ့နော်။ကျွန်တော်ကအောင်မြင်မှုရတယ်လို့ပြောလို့ပြောလို့ရတာတက်လက်လိုက်လို့လည်းဖြစ်တယ်အဲဒါမဲ့သူတို့ကြောက်စိတ်ရိုက်တင်ပေးလိုက်လို့လည်းဖြစ်တယ်ပြီးတော့သူတို့ကိုအမြဲတမ်းစစ်ပန်းအောင်လုပ်လိုက်တာနဲ့အတူတူပဲပေါ့နော်အဲနောက်ဆုံးကျွန်တော်တို့ဖွဲ့တွေကတတ်တိုက်ကြအောင်လုပ်ပေါ့အစကောင်တတ်တိုက်ကြအောင်တိုက်လည်းမတိုက်ချင်သူတို့ကိုတိုက်ကြွတ်ကြွတ်ဘာမှလည်းအကျိုးထူးမှာမဟုတ်ဘူးနော်ဘာလည်းနဲ့မှလည်းရအောင်မဟုတ်ဘူးဆိုရင်ခုနကလို drone နဲ့ဘုံကြီးတစ်လုံးချိတ်ပြီးတော့တနေ့တစ်လုံးတော့ကျဲနေတယ်ဆိုရင်ဒီကောင်နေနေရညနေရအဲ့လိုမျိုးပေါ့နော်ဘာမှမလုပ်ရဲမကန်ရဲနဲ့ကျွန်တော်တို့ဖြတ်ထားနိုင်တဲ့ပုံစံမျိုးဖြစ်သွားတယ်နော်အဲ့ဒါလည်းကျွန်တော်တို့ကအရင်ပြီးခဲ့တဲ့ဩဂတ်လ30ရက်နေ့တုန်းကစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်ဝန်ကြီးမင်းအောင်လှိုင်ကသူ့ရဲ့တပ်ဖွဲ့တွေနဲ့ဒါဘာအစည်းအဝေးပြုလုပ်ပြီး NUG ရဲ့ drone စစ်စင်ရေးကိုတရီထားဖို့လုံခြုံရေးကိုဂရုစိုက်ဖို့နဲ့လုံခြုံရေးလက်ဟာရင်ဒီစစ်စင်ရေးဟာကြောက်စရာဖြစ်တယ်လို့ညွှန်ကြားခဲ့တယ်ဆိုပြီးတက်တွေးလှုပ်ဝက်သတင်းတစ်ခုပေါက်ကြားလာခဲ့ပါတယ်။စစ်ကောင်စီတက်တွေအနေနဲ့လည်းသူတို့ရဲ့စခန်းတွေနဲ့စစ်ကြောင်းတွေစီမှာ drone တွေနဲ့တိုက်ခိုက်လို့မရအောင်ဂျမ်မာတွေ drone တွေကိုပစ်ချလို့ရတဲ့လက်နက်တွေကိုတက်ဆင်မှုတွေပြုလုပ်နေပြီလို့ဗိုလ်ချုပ်ဇော်မင်းထွန်းကစက်တင်ဘာ20ရက်နေ့တုန်းကသတင်းစာရှင်းလင်းပွဲမှာပြောခဲ့ပါတယ်။စစ်ကောင်စီက drone နဲ့ပတ်သက်လို့ဂရုတစိုက်ကာကွယ်ဖို့စီစဉ်နေတဲ့စက်တင်ဘာလအတွင်းမှာပဲ NUG ရဲ့ Federal Wing အဖွဲ့က KNU တပ်မဟာ6နယ်မြေတွေဖြစ်တဲ့ဝေါ်လီ၊ကျိုင်းစိတ်ကြီး၊ Concrete ဒေသတွေထဲမှာ drone စစ်ဆင်ရေးပေါင်း89ကြိမ်ပြုလုပ်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်48ဦးသေဆုံးခဲ့တယ်လို့အောက်တိုဘာ1ရက်နေ့ကသတင်းထုတ်ပြန်ထားပါတယ်။သေဆုံးတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေထဲမှာအရာရှိပိုင်းတွေလည်းပါဝင်တယ်လို့ Federal Wing ရဲ့စစ်ဆင်ရေးအလိုက်ထုတ်ပြန်ချက်တွေမှာတွေ့ရပါတယ်။လနက်ကင်တော်လည်းရင်မှာစစ်ကောင်စီဘက်ကလေရင်ပစ်ကူတွေကိုခက်ဆိတ်ဆိတ်အသုံးပြုပြီးခြေမုံနေတဲ့သခိုင်းမကွေချင်းကရင်နီနဲ့ကရင်တို့မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ drone တွေကဝေဟင်မှာအခြေအနေတစ်ခုထိစိုးမိုးလာနိုင်ပြီးဖြစ်လို့မြေပြင်တိုက်ပွဲတွေမှာသာမကဝေဟင်တိုက်ပွဲတွေမှာပါသူရင်ကိုရင်ချင်းချောက်တိုက်ခိုက်လာနိုင်နေပြီလို့ ARD တိုင်းသတင်းဌာနအေဒါချုပ်ကသတင်းတွေကနေတဆင့်သုံးသပ်ထားပါတယ်ဒီလိုစစ်တပ်မျိုးကိုဒီပြည်သူလူထုတွေကပေါက်ဖွားလာတဲ့ဒီ PDF လူငယ်တွေကဒီအချိန်16လဆိုတဲ့အတွင်းမှာပဲအလားမြေပြင်မှာဟိုသူတင်ကိုတင်တိုက်ရုံနဲ့မဟုတ်ဝေးရင်မှာပါဟိုတက်ပြန်ဒုက္ခပြီးတိုက်ခိုက်လာနိုင်တဲ့အခြေအနေမျိုးတွေကိုကျွန်တော်တွေ့လာရတာပေါ့နော်ဒီစစ်ကောင်စီဘက်ကတောက်လျှောက်ဒီတော်လိုင်းအင်အားစုတွေဒုက္ခပေးနိုင်တာလေးချောင်းနဲ့ဖြစ်ပါတယ်နော်လေးရင်နဲ့တိုက်တယ်ပုံကျဲတယ်ပေါ့နော်ဟိုဒါဟိုစကိုင်းဘက်ဆိုလည်းဒါတောက်လျှောက်ချနေတာပဲနေရာတိုင်းမှာပဲချပါတယ်လေးရင်နဲ့အဲ့တော့ဒီလင်းနဲ့ပဲအောက်ကကျွန်တော်ဒေါ်လန်ရဲဘော်တွေကပဲကြက်ညက်ခံပြီးတော့ပဲပြောပြပြတမျှခံနေရတာပေါ့နော်အဲ့လိုအချိန်တွေကနေပြီးဒရုန်းစစ်ဆေးတွေအောင်မြင်လာတဲ့အလျောက်မှာသူတင်ကိုတင်ပြန်ဖြစ်လာအပြန်ဖြစ်လာတော့ဟာမင်းလင်းရင်းနဲ့ဒီဒရုန်းလေးနဲ့ဘွားဟာမင်းရှင်လို့ရပါမလားလို့မေးစရာရှိပါတယ်နော်ဒါပေမဲ့ PDF တွေဘက်ကဒရုန်းကလည်းစစ်ကောင်စီဘက်မှာတော်တော်ကိုဒုက္ခပေးနိုင်လာတယ်ဆိုတာကျွန်တော်သတင်းတွေအရာထင်ထင်ရှားရှားတွေ့ရတယ်ပြည်သူ့ကာကွယ်ရေးတပ်တွေအနေနဲ့ drone တွေကိုစတင်အသုံးပြုချိန်ကအခက်အခဲတွေအများကြီးရှိခဲ့ပြီးတော့အကြီးမားဆုံးအခက်အခဲကတော့လေဖိအားကိုတွက်ချက်မောင်းနေရတာပဲဖြစ်ပါတယ်။ပေါ်ပါတဲ့ကင်မရာလေးတွေတက်ဆွေပြီးရိုက်ကူးရေးလုပ်တဲ့ drone တွေမှာပိတ်တာနဲ့ခြီးပြီးလေးတဲ့ဘုံတွေတက်ဆွေပြီးမောင်းနေဖို့ဆိုတာမလွယ်ကူဘူးလို့အာနာရှင်တော်လိုင်းရေးပြည်သူ့တပ်မတော်သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။မြေပြင်ဟိုထိခြားရရောက်နိုင်တာဆိုတဲ့အပိုင်းမှာတော့ကျွန်တော်ဟိုလေချောင်းမှာလေတိုက်တိုက်နှုံးရှိမယ်ဒါပေမဲ့လေဟိုကြာလာနေမြတ်တော့ကျွန်တော်ဟိုတိကျပို့ပြီးတိတိကျကျဖြစ်လာပြီပေါ့ဘယ်လိုခေါမလဲဟို
လုံရင်းလုံရင်းနေပြီးတော့ဟိုလေ့ကျင့်နေတာလည်းဖြစ်သွားတယ်အဲပြီးတော့နောက်ပိုင်းကျတော့အာဒီနေရာချမယ်ဆိုရင်ဒါဘယ်လောက်လောက်ကနေချလာရင်တော့ဒီနေရာရောက်နိုင်လဲဆိုတာမျိုးကိုကျွန်တော်တို့တွက်လာနိုင်တယ်ပေါ့တော်လိုင်းကာလကြာရှိလာတာနဲ့အမျှကျင်သားရလာရင်ဤပညာတွေကိုရှာဖွေရင်းနဲ့အခုဆိုရင်87မမဘုံသီးတွေထိတည်ဆောင်မောင်းနေပြီးတိုက်ခိုက်နိုင်တဲ့အနေအထားတွေတိုးတက်လာပြီးဖြစ်ပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တချို့က drone အသေးလေးတွေမှာဘုံဒီတလုံးထပ်ပို့ပြီးတက်ဆင်နိုင်အောင်ပြင်ဆင်တည်ထင်နေတာမျိုးတွေလည်းရှိတယ်လို့သတင်းတွေထပ်ပေါ်နေပါတယ်ဒီလိုတိုးတက်မှုတွေမရှိလာခင်ကတည်းက drone တွေရဲ့စွမ်းအားကိုစစ်ကောင်စီတပ်ကကြောက်ရွံ့ခဲ့တာဖြစ်ပြီးလက်နက်ကင်တော်လန်ရင်းမှာ drone တွေစတင်အသုံးပြုချိန်ကတည်းကအရာရှိပိုင်းတွေဒဏ်ရာအနာတရဖြစ်တဲ့အထိစွမ်းဆောင်နိုင်ခဲ့တယ်လို့ CDM ဗိုလ်ကြီးကသူတက်တွင်းကထွက်မလာခင်အချိန်တုန်းကအခြေအနေတွေနဲ့လက်ရှိအခြေအနေတွေကိုနှိုင်းယှဉ်ရမှာထည့်သွင်းပြောပြခဲ့ပါတယ်ပြီးတော့ NUG ရဲ့တော်လိုင်းအင်အားစုတွေအနေနဲ့လက်နက်တွေနဲ့ပတ်သက်ပြီးသတင်းထုတ်ပြန်တဲ့အခါတစ်ဖက်ကိုပြင်ဆင်နိုင်အောင်သတင်းပေးလိုက်တယ်လို့မျိုးဖြစ်သွားတတ်တာကိုသတိထားဖို့အခုလိုတိုက်တွန်းထားပါတယ်အဲ့ဒီကျွန်တော်တို့ထုတ်ပြန်ချက်တွေကပေါ့နော်သူတို့အတွက်ပြင်ဆင်မှုတွေဖြစ်မှာပေါ့လို့ကျွန်တော်တို့ကသတိထားတယ်ပေါ့နော်ဘာလို့ဆိုတော့ဒီ drone စီးကိုကြည့်လိုက်တာနဲ့သဘုံးမှာပါနေတဲ့စိတ်ပိုင်းတွေကိုမြင်တာနဲ့ပေါ့နော်ဒီ drone ကိုဘာနဲ့ဖြတ်ချလို့ရမလဲဆိုပြီးသိတဲ့အဖွဲ့ကဘာမှရှိဘူးအဲရှိတော့ကြတော့အားလုံးကိုကျွန်တော်စင်ကြင်နေတယ်ပေါ့နော်ကျွန်တော်တို့ drone နေဆောင်တစ်ခုရိုက်ပြီးဖြစ်ဒီလို clip တွေလည်းပြင်တဲ့ခါကျရင်ကြည့်ရတဲ့ခါကျရင်ကိုယ့်ရဲ့ drone နေတဲ့လက်နဲ့ရအမျိုးအစားကိုပေါ်ပြဖို့ပေါ့နော်ပေါ်ပြဖို့တစ်ပတ်ရံသူမသိအောင်အာမောကျန်တော့ပါတယ်ပြီးတော့ဒုံးကအခုနောက်ပိုင်းမှာကျွန်တော်တို့အတွက်လက်လက်ကြည့်တဖို့တည်းဒုံးဝင်လာတယ်ဒရုန်းဟာတော်လိုင်းအင်အားစုတွေအတွက်အများကြီးအသုံးဝင်တယ်လို့စစ်ကောင်စီဘက်ကလည်းဒရုန်းနဲ့တံပြန်သတင်းထောက်လန်းတာတွေတိုက်ခိုက်တာတွေလှုပ်ဆောင်လာနိုင်ပြီးကိုယ့်ရဲ့ဒရုန်းနောက်ကိုနောက်ရောက်ခံလိုက်ကစခန်းတွေကိုဖျက်ဆီးနိုင်တဲ့အနေအထားမျိုးတွေရှိလာနိုင်တယ်ဆိုတာကိုသုံးသပ်သတိပေးထားတာတွေရှိပါတယ်ဒါကဖြစ်နိုင်လားဆိုတာနဲ့ပတ်သက်ပြီး CDM ဗိုလ်ကြီးကအခုလိုရှင်းပြပါဗျာဒီအမျိုးဆိုရင်ဒါအကြီးကြီးတဲ့တက်တော့ပါတယ်ပေါ့။ပါတော့ကြတော့အဲ့လိုအမျိုးမျိုးတို့ဖွဲ့တယ်တိုက်ကြရတယ်ကြီးတယ်။အကြီးပဲဆိုအကိတ်တွေကိတ်တွေတိုင်းမှာသူကဒုံးနေထားပြီ။သူတို့စီကဒုံးနေထားပြီ။အဲကျွန်တော်တို့စီကတက်ဖွဲ့ရမြဒုံးကြီးနဲ့တို့တက်ပေါ်မှာအင်းထောက်တာပဲဖြစ်ဖြစ်ပေါ့။တိုက်ခတ်ဖို့အတွက်ပြန်တက်သွားတာပဲဖြစ်ဖြစ်သိပြီးသွားတယ်။သူတို့စီကပုံချက်ချင်းတက်တယ်။တက်တယ်ဆိုတာအဲဒီဒုံးစီးတာနေပြီပေါ့။ဒါကငါတို့ဖွဲ့ရဖို့ဘုံဆိုတာနဲ့သူတို့စီမှာရှိတဲ့အကြီးဆုံးနေရာကဒုံးမှာတက်ကျပြီးအဲ့တော့လိုက်တော့အကြောင်းပြတော့ဘယ်ကိုပြန်ဆင်းကြလဲပေါ့ဘယ်ကိုသွားကြလဲဘယ်ကိုပြန်ဆင်းကြလဲဘယ်သားနေတော့တွေ့တယ်လဲဆိုတာသိအောင်လိုက်တယ်အဲ့တော့ကျွန်တော်မှာအဲဘုံတွေ့တင်လိုက်ပြီးတော့အဲ့လိုကိုပါလာပြီကျွန်တော်ဒီညာသိအောင်ပါဆိုရဲဆိုတော့ကျွန်တော်ဒီရှောင်းဝတ်တင်ရတယ်ပေါ့အားချရင်တို့မထင်မှတ်ထားတဲ့နေအောင်ကျွန်တော်ကပြီးရတယ်ပေါ့ပြီးရတယ်ပြီးပြီးတော့အဲ့နေအောင်ပဲဘုံတက်ပြီးရတယ်ပတ်ဖို့ဟုတ်ကျွန်တော်အကြည့်အဲ့ဒါအရင်ပြန်သွားရတယ်ပေါ့နော်အဲ့အဲ့လိုပုံစံကျွန်တော်ဆောင်ရေးရတာမျိုးရှိတယ်အဲ့ဒါတွေကိုပြန်ကြည့်ထားလို့ပြောတော့နောက်ပိုင်းကျရင်ကျွန်တော်လေပြီးလုံးလာတယ်ဆိုတော့ဒီကလေးကတော့ဒုံးနဲ့ပတ်သက်တဲ့အကြံကိုပြန်ပြီးမှတော့ပြန်လာတာမျိုးရှိတယ်ပေါ့နော်ကျွန်တော်စီကဒုံးဘုံချိတ်ပြီးတော့ဒုံးကိုတိုက်လာတယ်ပေါ့နော်အဲကျွန်တော်ရှိတဲ့နေရာရောက်တဲ့အခါကျတော့ဒီလိုပြန်သွားတာဖြစ်လာတယ်စစ်တပ်ကအာဏာသိမ်းမှုကိုဆန့်ကျင်ခဲ့ကြတဲ့ဒီမိုကရေစီရေလှုပ်ရှားသူတွေနဲ့ပြည်သူ2356ဦးကိုຫນွေဦးဒေါ်လာရင်းကာလအတွင်းမှာကြာဆုံးစေခဲ့ပြီးဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကိုကြီးစောင့်ရှောက်ရေးအသင်း AAPP ရဲ့အစည်းအဝေးတွေအရသိရပါဗျ။ဒီစီးရင်းနဲ့မှာစက်တင်ဘာလ16ရက်နေ့ကသခိုင်းတိုင်းဒီပေရင်မြို့နယ်လက်ရကုံကျေးရွာကစာတင်ကျောင်းတစ်ချောင်းကိုစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်တိဆုံးခဲ့ရတဲ့အသက်18နှစ်အောက်ကလေးငယ်9ဦးလည်းပါဝင်ပါတယ်မြေမြေအနေအထားအရ9ယောက်ထက်မနည်းတိဆုံးနိုင်တယ်လို့ခန့်မှန်းမှုတွေလည်းရှိပါတယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေမီးရှို့ဖျက်ဆီးမှုတွေကြောင့်နေအိမ်ပေါင်း 36,000 ကျော်ပျက်စီးခဲ့ရပြီးနေအိမ်စွန့်ခွာထွက်ပြေးရသူတန်းနဲ့ချီပြီးရှိနေတယ်လို့မြမမဟာဗျူဟာနဲ့မူဝါဒလေ့လာရေး Institute Data for Myanmar စတဲ့သုတေသနနဲ့စစ်တမ်းကောက်ယူတဲ့အဖွဲ့တွေကသတင်းထုတ်ပြန်ထားကြပါတယ်